ရှင်เนี่ยဟိုးတောင်တန်းနေကြရရဒီလရှင်စစ်စာကြီးလက်ထဲမှာမိဘမဲ့ဖြစ်ကြီးပင်ခဲ့ရသူပါဘဝပဲနေထားရရှင်เนี่ยကိုအားကိုကိုပဲအရာရာကိုရင်ဆိုင်ဖြတ်တန်းနိုင်လို့တတိယခွားရီမမီလေးချင်းခဲ့ရပါ